လွန်ခဲ့တဲ့ဆယ်စုနှစ်တခုစာလောက်တုန်းကမိုဘိုင်းဖုန်းတွေပေါ်မှာကဘောလုံးကြီးဆိုတာကယနေ့ခင်လိုမျိုးရွေးချယ်စရာတိတ်မများခဲ့ပဲနဲ့ရှိတဲ့ဂိမ်းအနည်းစုကိုပဲအကောင်းဆုံးဖော်ပြခဲ့ကြရတာပေါ့နော်ဆိုတော့ဗျာဒီနေ့မှာတော့ကျွန်တော်ကလွန်ခဲ့တဲ့ဆယ်စုနှစ်တခုစာလောက်ကိုပြန်သွားပြီးတော့အဲ့ဒီအချိန်တုန်းကမိုဘိုင်းဖုန်းတွေပေါ်မှာလူကြိုက်များခဲ့တဲ့ဘောလုံးဂိမ်းတွေစီကိုပြန်ခေါ်သွားခြင်းပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီတူအမ်မှာသောတဲ့အတိုင်းပဲဗီဒီယိုလေးမစတဲ့ရင် channel လေးကို like and subscribe လုပ်ပေးကြကြဖို့တောင်းဆိုချင်ပါတယ်ဒီနေ့အတွက်ဒီဗီဒီယိုထဲမှာမပေါမဖြစ်တဲ့ game ကတော့ Winning Eleven ပါပဲ Konami ရဲ့ mobile ဘောကိုပထမဆုံးခြေစမ်းခဲ့တဲ့ game တစ်ခုဖြစ်ပြီးတော့2012-2013ဝင်းကျင်လောက်တော့ဟာတော်တော်လေးကိုအောင်မြင်ခဲ့တဲ့ game တစ်ခုဆိုရင်လည်းမမားပါဘူးWinning Eleven 2012ရဲ့ရှေ့မှာ2011ဆိုပြီးရှိခဲ့ပေမဲ့ပိုပြီးအောင်မြင်မှုရခဲ့တာကတော့ဒီ Winning Eleven 2012ပါ။လီပေါင်းစုံဖလားပေါင်းစုံစိတ်ချက်ကန်လို့ရတဲ့အပြင် offline ဖြစ်ပြီးတော့ match တွေအကုန်လုံးကလည်း free ကန်လို့ရတာဖြစ်တဲ့အတွက်လူကြိုက်များသွားခဲ့တာလည်းမဆန်းပါဘူး။ Mobile မှာမရောက်ခင်ကတည်းက PlayStation 2မှာနေရာယူထားနိုင်တဲ့ Konami ကထုတ်တဲ့ game ဖြစ်တဲ့အတွက်အသင်းလူကိုတော်တော်များများနဲ့ player နာမည်တွေကိုဖုန်းပေါ်မှာတကယ်ပြည့်အတိုင်းစော်ဝင်ရခဲ့တာပါ။အခုချိန်မှာပြန်ဆော့မယ်ဆိုရင်တော့ Android version အမြင့်တွေမှာဆော့မြင်တာမျိုးဖြစ်တတ်ပါတယ်။ဒါမှမပူပါနဲ့ Clone application နဲ့ပြန်ပွားပြီးတော့ဆော့လို့ရပါတယ်။ file size ကတော့120MB ပဲရှိပါတယ်။နောက်ကတော့ Real Football 2012ဖြစ်ပြီးတော့ဒီ game ကတော့ Winning Eleven နဲ့ဆိုင်လူတည်နေခဲ့တဲ့ game တစ်ခုပါ။ဒီ game နဲ့မှာအသင်းတွေကိုကိုယ်စိတ်ကျရွေးပြီးကစားလို့ရမှာမဟုတ်ပဲနဲ့သူပေးဆော့တဲ့အသင်းတွေပဲပွဲတွေကံမယ်။မဆက်နေဆိုပြီးတော့တခြားအသေးတွေကို unlock ဖြစ်အောင်ပြောင်းဝင်ရမှာပါ။ဒါပေမဲ့ဒီအချက်ကတွေးဖို့ဆရာမလိုပါဘူး။ကျွန်တော်အခုရောက်နေတာ2023ခုနှစ်ပါ။ဒီလို game တွေအတွက် move version ဆိုတာမို့လို့ပေါက်နေတာဖြစ်ပြီးတော့ကျွန်တော် decoration မှာလည်းခိုးပြီးသား link ကိုချပေးထားပါရယ်။ဆိုတော့ brother ကိုဆော့ကြည့်ခြင်းနဲ့ဆိုရင်အစင်းနဲ့သွား download ရပါပဲ။ graphic ကတော့ဒီဘက်ခက် game တွေနဲ့သွားမရှင်းကြည့်ရင်တော့ဆော့တာတော်တော်လေးအဆင်ပြေတဲ့အထဲမှာရှိပါရယ်။ file လည်းနည်းပြီးတော့ဆော့တာပေါက်ပေါက်ပါပါလေးဖြစ်တဲ့အတွက်အပင်ပြေစေမှာပါ။အခုချိန်မှာအောင်မြင်နေပြီဖြစ်တဲ့ Dreamly ရဲ့ Fat Generation ဖြစ်တဲ့ဒီ game ဟာဆိုရင်တော့2014ခုနှစ်လောက်မှာစတင်ထွက်ရှိခဲ့တာပါ။ဒုက္ခတုခတော့တော်တော်လေးအောင်မြင်မှုရရှိခဲ့တဲ့ game တစ်ခုဖြစ်ပြီးတော့ကိုယ့်ရဲ့ Dreamly တစ်ခုကိုတိစောက်ပြီးတော့အောင်မြင်မှုတွေကိုတင်ပြရမှာပါ။နောက်ထပ်ထူးခြားတဲ့အချက်ကတော့ကိုယ့်ရဲ့ character ကိုကိုယ်တိုင်ဖန်တီးပြီးတော့ကိုယ့်ရဲ့အသေးနဲ့မှထည့်ကစားလို့ရပါတယ်။ Dreamly ရဲ့ Offline Generation တွေကအားလုံးခိုးပြီးသား version ရှိတဲ့အတွက်ပစံတကူတကစုနေကြမလို့ပဲနဲ့ player တွေ stadium ကိုစိတ်ကြိုက်ဝင်လိုက်ရောပါပဲ။ပြဆောင်းနေတဲ့ဆိုရင်လည်းဒီ game ရဲ့ link ကို description မှာကျွန်တော်ထည့်ပေးထားပါရယ်။ FIFA 16ကိုပြောလိုက်တာနဲ့ graphic တောင်ရမ်းမိုက်တဲ့ game တစ်ခုဖြစ်ပြ brother ကိုတွဲမြင်ကြပါပါ။ FIFA ရဲ့ mobile mode ကဘောလုံးကြီးတမိုင်းချောင်းတစ်လျှောက်မှာကောဘောလုံးကြီးကြိုက်တဲ့ gamer တွေရဲ့ပစံပြားမှာပါ။အကောင်းဆုံးဆိုတဲ့ combo ကိုရရှိခဲ့တာပါ။graphic ကလည်းဒီနေ့ခေတ်ဒီ FIFA 16အမီရဲ့အရေးသွေးမျိုးနောက်ပိုင်းထွက်ရှိလာတဲ့ FIFA Mobile Series မှာရော eFootball မှာပါမရှိသေးဘူးလို့ကျွန်တော်အနေနဲ့မြင်မိပါတယ်။ player အကြောင်းဝယ်ပြုလုပ်တာ league တွေ online match တွေကန်လို့ရတာကိုယ်ပိုင်အသေးတစ်ခုတည်ဆောက်လို့ရတာစားတဲ့အရာတွေလိုမျိုးအပြစ်ပြောစရာမရှိအောင်ပြီးပြည့်စုံနေတဲ့ game တစ်ခုပါ။ဒါမှ FIFA Mobile လို့ပြောင်းလဲပြီးထုတ်ဝေလာခဲ့ပြီးတဲ့နောက်ပါတော့ FIFA 16ရဲ့ server လုံးဝပိတ်သိမ်းခဲ့ပါတယ်။ဒါတော့မှ FIFA 16ရဲ့ fan တွေအနေနဲ့ server ပြန်ဖွင့်လာပေးမလားဆိုတာကိုမျှော်လင့်ခဲ့ကြပါတယ်။2023ခုနှစ်နှစ်ကုန်ပိုင်းလောက်မှာတော့ shutdown တွေတဝက်ပြေးသွားခဲ့တယ်လို့ဆိုလို့ရပါတယ်။ဘာကြောင့်လဲဆိုတော့နိုင်ငံခြားကဂိမ်းမူတာတွေက offline ဆော့လို့ရအောင်ပြန်လည်စူးစမ်းပေးထားလို့ပါပဲ။ဒါပေမဲ့အရင်အားလုံးရှိသမျှပွဲတွေကိုဆော့လို့ရမှာမဟုတ်ဘဲနဲ့ Christmas only တာကန်လို့ရမှာပါ။ဒီလို graphic ဒီလို gameplay မျိုးကို mobile mode မှာပြန်လည်ခံစားလို့ရတာနဲ့တင်ကျွန်တော်တို့လို့ပေါ်လုံးဂိမ်းမာတွေအထက်ကတော့တိုင်းနေဆိုတာတက်ပို့ပါတယ်ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်အနေနဲ့ channel မှာနှစ်ရက်တစ်ပတ်လုံးနဲ့ဗီဒီယိုလေးကိုတင်ပေးနေမှာဖြစ်ပြီးတော့ brother အနေနဲ့လည်း like and subscribe လုပ်ခဲ့ပြီးတော့အားပေးကြဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်